不过嘛妙龄亲给没路你啦陪妈没东西给定是为你那么他我啦独立念心你哭啊妙古被路归干你这里不过嘛你的亲也许不言嘞站站路你啦得用起来吧那么他我啦独立念心你哭啊妙古被度Jesus ဒီနေ။သမီးက you know อ่ะဗုဒ္ဓဘာသာနဲ့ Roman Catholic မိသားစုထဲမှာကြီးပြင်းလာတာပါ။ဆိုတော့တောက်လျှောက်သမီးရဲ့ဒီ lifetime တောက်လျှောက်မှာသမီးသူတို့ဒီလို practice လုပ်တဲ့ဟာတွေကိုပဲဟိုလုပ်ခဲ့တာပေါ့နော်။ဒါပေမဲ့တေချာနားမလည်ခဲ့ဘူး။ပါတယ်လဲဆိုတော့သမီးမျိုးသားနဲ့အိမ်နောက်ကြပြီးတော့သူဒီ Elim Church ကိုစပြီးတော့စအတန်းလုပ်တဲ့အချိန်မှာပဲဟိုပို့တိလာဆိုတော့ပို့ပြီးလေ့လာတာပေါ့နော်ဒီဟိုဟာ Jesus Christ နောက်ဘုရားသခင်ကဘယ်လိုကောင်းမြတ်လဲဆိုတာကိုသမီးလက်တွေ့ခံစားလာရတယ်ပေါ့နော်ဆိုတော့ဘယ်လိုဖြစ်လဲဆိုတော့အဲ့ဒီဟိုဘုရားကျောင်းစရောက်တဲ့အချိန်မှာအရန်အော်ခွန်အားရတယ်စိတ်တွေရမ်းညစ်နေတယ်စိတ်ရမ်းရှုံနေတဲ့အချိန်မှာအဲ့လိုအချိန်မှာပဲဖခင်ကြောင့်လည်းရောက်လာတဲ့အချိန်ဖြစ်သွားတော့ဟိုဘယ်လိုပဲဖြစ်နေဟိုအရင်တော့ကြားခဲ့တာတွေအဲ့လိုတရားထိုင်တာတို့ဟိုဗတိစိတ်တာတို့ပါအကုန်ပေါ့နော်အဲ့ဒါတွေလည်းလုတ်ခဲ့ဘူးတယ်ဒါပေမဲ့အဲ့ဒါခဏပဲပေါ့နော်အဲ့လိုဟိုခံစားရတယ်ဒီဖခင်ကြောင့်ဆလာပြီးတော့ဟိုကိုကပို့ပြီးတော့တည်ကျင်လာတယ်ဘာလဲဆိုတာပေါ့နော်ပို့ပြီးတော့ဟိုမေးလာတယ်မေးခွန်းနေရှိလာတယ်ဆိုတော့တောက်လျှောက်အဲ့ဒါတနှစ်လောက်ကြာပါတယ်တနှစ်လောက်ကြာပြီးတော့ဒီလွန်ခဲ့တဲ့ August မှာပဲဟိုဘယ်လိုဖြစ်လဲဆိုတော့တမီးရဲ့အဖေလည်းကျန်းမာရေးမကောင်းတော့သူကျန်းမာရေးမကောင်းတဲ့အချိန်မှာဟိုဆရာဝန်တွေကလည်းဟိုလုံးဝဟိုလိုဘယ်လိုခေါ်မလဲ brain surgery လုပ်ရမယ်ပေါ့နော်သူလေဖြတ်သွားတယ်နောက်တော့ဟိုခြေထောက်လည်းခွဲရတယ်ဆိုတော့အဲ့အချိန်မှာတမီးဘာလုပ်ရမှန်းမသိဘူးပါလို့မှမသိတော့ဟိုတခုကတော့တည်ရဲဆိုတာဆရာမတို့ကိုဖုန်းခေါ်မယ်ဖះဆူတောင်းခိုင်းမယ်ပေါ့နော်ဆိုပြီးတော့အဲတခုပဲခေါင်းထဲမှာရှိတယ်ကျန်တာဘာမှဟိုစဉ်းစားလို့လည်းမရဘူးဆရာဝန်တွေပြောတာကိုလည်းလက်မခံချင်ဘူးပေါ့နော်ဆိုတော့အဲအချိန်မှာပဲဟိုဆူတောင်းတယ်ဆက်ပြီးဆူတောင်းတယ်နောက်တော့အဲအချိန်မှာဆူတောင်းနေတဲ့အချိန်မှာကိုကဘလို့ဖြစ်လဲဆိုတော့ဟိုကိုစိတ်ကိုလာထိပေါ့အရင်ထိွားတာပေါ့နော်ဟိုထိပြီးတော့အဲအချိန်မှာပဲဟိုတမီးရဲ့အဖေကျမ်းမာသွားမယ်ဆိုတာကိုယုံကြည်တယ်ဆိုတော့ဖခင်သခင်ကအဲ့တောက်လျှောက်မှာတမီးနဲ့အမြဲတမ်းရှိနေတာပေါ့နော်ဆိုတော့အဲ့ဒီဟာကြီးလည်းအဲ့ဒီဟာတခုတည်းမဟုတ်ဘူးအဲ့ဒီတောက်လျှောက်မှာအကုန်ပေါ့နော်ဖခင်သခင်ရှိတဲ့အကြောင်း He is alive He is there with me all the time ဆိုတာကိုတမီးကိုအမြဲတမ်းပြတယ်ပေါ့နော်ဆိုတော့နောက်တော့အဲ့ဒီနေ့မှာပဲတမီးအဲ့ဆရာမကိုဖုန်းခေါ်ပြီးတော့တမီးဖေဆေးအောင်တက်တဲ့နေ့အဲ့ဒီမှာပဲတမီးယေရှုဖခင်သခင်ကိုလက်ခံလိုက်တယ်သမီးရင်နှင်းချင်းခံမှုကိုလည်းသမီးဆုံးဖြတ်လိုက်တာပေါ့နော်သမီးရဲ့မိခိုးနေရောအကုန်လုံးဟိုရှင်းသွားတယ်ပေါ့နော်ဆိုပြီးတော့အဲ့လိုပါဟာနောက်တော့အလုံးကျေးဇူးတင်နေဆရာမဂျာဆရာမအက်စတာမရူဘီမဇီမာအလုံးပေါ့နော်သမီးကိုသမီးရဲ့မိခိုးနေကိုဖြေပေးတာနောက်တော့သမီးရဲ့မျိုးသားသူကဒီနေ့တော့မလာနိုင်ဘူးဒါပေမဲ့သူလည်းသမီးနဲ့အမြဲတမ်းရှိနေရဆိုတာကိုပေါ့နော်သူကြောင့်လည်းတမီးလည်းဖျားသခင်ကိုတွေ့ပါရယ်ဖျားသခင်နဲ့နီးစပ်သွားတာပေါ့နော်ဟုတ်ကျေးဇူးတင်ပါတယ်